ပါကစ္စတန်နိုင်ငံတဝမ်းလုံးမှာမုတ်တုံကာလမိုးရွာသွန်းမှုတွေဖြစ်ပွားခဲ့ပြီးတဲ့နောက်နိုင်ငံအရှေ့ပိုင်းမှာရှိတဲ့ကြေးရွာတွေကလူ1400ကျော်နဲ့၎င်းတို့ရဲ့မွေးမြူရေးတရိတ်ဆန်တွေဟာဘေးလူရာကိုပြောင်းရွှေ့ခဲ့ကြတယ်လို့အာဏာပိုင်တွေကပြောကြားခဲ့ပါတယ်။တောင်အာရှမှာနွေရာသီမုတ်တုံကာလဟာနှစ်စဉ်မိုးရွာသွန်းမှုရဲ့80ကနေ80ရာခိုင်နှုန်းကိုဇွန်လနဲ့စက်တင်ဘာလအတွင်းယူဆောင်လာလေရှိပြီးအဲ့ဒီမိုးရွာသွန်းမှုဟာလူဦးရေ1 billion ဝန်းကျင်ရှိတဲ့ဒေသတွေမှာရှိတဲ့တန်းနဲ့ချီတဲ့လေသမားတွေအတွက်အသက်သွေးကြောဖြစ်ပါတယ်။ဒါပေမဲ့ဒီမိုးရွာသွန်းမှုဟာမြေပြိုမှုတွေနဲ့ရေကြီးမှုတွေဖြစ်ပေါ်လေရှိပြီးရာသီဥတုဖောက်ပြန်မှုဟာရာသီအလိုက်မိုးရွာသွန်းမှုတွေကိုပုံမပြင်းထန်စေကခံမှန်းမရနိုင်အောင်ဖြစ်စေတယ်လို့သိပ္ပံပညာရှင်တွေကပြောကြားခဲ့ပါတယ်။ပါကစ္စတန်ရဲ့လူဦးရေအထူးထက်ဆုံးပြည်နယ်ဖြစ်တဲ့ပန်ချက်ရဲ့လာဟိုးမြို့နဲ့ကလျက်တီရှိတဲ့ကန်ဆူအာဒေသမှာမြင့်တက်လာတဲ့မိုးရေကြိမ်းဟာမြင့်နှပြီးမှရှိတဲ့ရွာ15ရွာထပ်မနဲ့ရေနစ်မြုပ်စေခဲ့ပြီးစိုက်ပျိုးမြေအများပြားကိုရေလွှမ်းမိုးစေခဲ့ကပြောင်းမှုလိုမျိုးကောက်ပဲသီးနှံတွေကိုဖျက်ဆီးခဲ့ပါတယ်။ကျွန်တော်တို့ရေကြီးမှုဖြစ်ပွားနိုင်တဲ့သတိပေးချက်ရရှိထားပါတယ်။ဒါပေမဲ့ဒါတွေအားလုံးကအရန်ကိုရုတ်တရက်ကြီးဖြစ်ပွားခဲ့ပါတယ်။ကျွန်တော်တို့မိသားစုတွေအားလုံးအချိန်မီပြောင်းရွှေ့နိုင်ခဲ့ပေမဲ့ကျွန်တော်တို့ရဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းဆုံးရှုံးခဲ့ပါတယ်။ကျွန်တော်တို့ရဲ့ကောက်ပဲသီးနှံတွေအားလုံးကိုရေလွှမ်းမိုးသွားခဲ့တယ်လို့ Ashford Betty အမည်ရှိတဲ့ရွာသားတစ်ဦးကပြောပါတယ်။လူတွေကိုကယ်ဆယ်ရေးစခန်း12ခုစီပြောင်းရွှေ့ပေးခဲ့တယ်လို့ပြည်내တဘာဝဘေးအန္တရာယ်စီမံခန့်ခွဲရေးအေဂျင်စီကပြောကြားခဲ့ပါတယ်။အိန္ဒိယမှာဆိုးရွားတဲ့မုတ်တုံမိုးရွာသွန်းမှုကြောင့်လူ90ကျော်သေဆုံးခဲ့ပြီးတဲ့နောက်ပါကစ္စတန်မှာရှိတဲ့မြေအောက်ပိုင်းဒေသတွေကိုရေပိုထုတ်ဖို့အိန္ဒိယရဲ့ဆုံးဖြတ်ချက်ကြောင့်ရေကြီးမှုဟာပုံမဆိုးရွားခဲ့တယ်လို့အေဂျင်စီကဆိုပါတယ်။ကျွန်တော်တို့အိမ်ပြန်ပြီးအပြက်အစီးတွေကိုပြင်ဆင်ကြပါတယ်။ဒါပေမဲ့အာဏာပိုင်တွေကနောက်ထပ်မိုးကြီးလာနိုင်တဲ့အခြေအနေရှိနေတယ်လို့ကျွန်တော်တို့ကိုပြောပါတယ်လို့ကယ်ဆယ်ရေးစခန်းတစ်ခုမှာနေထိုင်နေတဲ့နောက်ထပ်ရွာသားတဦးကပြောပါတယ်။ပါကစ္စတန်နိုင်ငံတဝမ်းမှာဇွန်လကုန်ပိုင်းကလေးကမိုးလေဝသနဲ့ဆက်နွယ်တဲ့ဖြစ်စဉ်တွေကြောင့်လူ90ထပ်မံနေသေဆုံးခဲ့ပါတယ်။ပါကစ္စတန်မှာ2022ခုနှစ်မှာနိုင်ငံရဲ့သုံးပုံတစ်ပုံနီးပါးရေလွှမ်းမှုကြောင့်ရေဘေးသင့်ပြည်သူ33သန်းကျော်ရှိခဲ့တဲ့ဆိုးရွားတဲ့အခြေအနေကနေပြန်လည်နှလန်းထူဖို့ရုန်းကန်နေရပါတယ်။အိန္ဒိယနိုင်ငံမှာလည်းရေကြီးမှုတွေကလမ်းပန်းဆက်သွယ်ရေးတွေကိုပြတ်တောက်စေခဲ့ပြီးတဲ့နောက်ဟိမဝင်တာဒေသမှာကမ္ဘာလှည့်ခီးသွွားအများအပြားတောင့်တနေခဲ့ပါတယ်။အဆိုးရွားဆုံးထိခိုက်တဲ့ဟိမချာပရာဒက်ရှ်မှာရုတ်တရက်ရေကြီးရေလျှံမှုတွေကတရားတစ်စင်းကိုပြိုကျသွားစေခဲ့ပြီးတိုင်းရင်တချို့ကိုမျောပါစေခဲ့ပါတယ်။